မတ်လ၁ရက်နေ့ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ဟာရှမ်းပြည်နယ်တောင်ပိုင်းမြို့နယ်တွေဖြစ်တဲ့အောင်မန်းကလောနဲ့ဟဲဟိုးမြို့တွေစီမဲဆွယ်စည်းရုံးရေးခရီးစဉ်ဖြစ်သွားရောက်ခဲ့ပါတယ်မနက်၈နာရီချိန်မှာတော့လေကြောင်းခရီးနဲ့အောင်မန်းမြို့ကိုရောက်ရှိလာတဲ့ဒေါက်ဆန်းစုကြည်ဟာအောင်မန်းမြို့ဟိုက်ဒရိုကွင်းမှာတောင်းနဲ့ချီတဲ့ပြည်သူတွေနဲ့တွေ့ဆုံခဲ့ပါတယ်ရှမ်းဝစ်စုံကိုဝစ်ဆင်ထားတဲ့ဒေါက်ဆန်းစုကြည်ကငိမ့်ညံ့ရည်ရဲ့အရသာနဲ့ငိမ့်ညံ့ရည်ရဲ့တံပိုးအကြောင်းကိုအောင်ပန်းမြို့ပြည်သူတွေကိုဟောပြောခဲ့ပါတယ အဲဒီနောက်တော့ဆန်းစုကြည်ဟာမနက်7နာရီချိန်မှာတော့ကလောမြို့ကိုရောက်ရှိလာပြီးကလောမြို့နယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးမှပြည်သူလူထုနဲ့တွေ့ဆုံခဲ့ပါတယ်ကျွန်တော်တို့ဒုက္ခဖွဲ့ချုပ်ကောင်းဆောင်တော်တန်းစီကြီးအားကျွန်တော်တို့တိုင်းခဝတ်စုံကိုဝတ်ဆင်ရပါမယ်ဟုတ်ကဲ့ခင်ဗျာလာနေနေရှင်းပြတာပါအမေကြီးဖိတ်ချက်ပေါ်ကိုကြွားကြည့်ပါဦးပြည်တော်စုစိတ်သက်ပုံမိုရင့်ကျက်လာစေဖို့ဒေါက်ဆန်းစုကြီးကရှမ်းပြည်နယ်ပြည်သူလူထုတွေကိုပြောကြားခဲ့ပြီးတောင်းနဲ့ချီတဲ့ပြည်သူတွေကဒေါက်ဆန်းစုကြီးကိုနှွေးထွေးလှိုင်လဲစွာကြိုဆိုခဲ့ကြပါတယ်ဒီလိုလာပြီးတော့အတူတူကျေပါပါဒီမှာအများကြီးရဲ့ထွက်သွားတဲ့အခွက်ကဘာဖြစ်လို့မာလို့တိုင်းလာနေတယ်မှာလာပြီးတော့ဒီမှာကျွန်တော်လဲဆိုတော့ဒီကြည်သာကြီးစိတ်တော်ကြာဒီမှာအားလုံးဟာဒီကြည်သာကြီးသားရဲ့ဖြစ်တယ်ဒီကြည်သာကြီးစိတ်ကဒီကြောင်စုတစ်ခုတည်းကနိုင်ငံသူနိုင်ငံသားလို့ဆိုတဲ့စိတ်ကကိုအားပေးဖို့ကျောင်းအမျိုးသားဒီကိုပြည့်စုံဖွဲ့ကြပါအထူးကိုကျေးဇူးပြုတော့တိုင်းရင်းသားပြည်နယ်ကမြို့တော်ကျမကျမရဲ့ကိုယ်စားလှယ်ကျမရဲ့ကိုယ်စားလှယ်ဆက်ပြီးတော့တောင်းလို့ပေါ့နော်ကျမရဲ့ကိုယ်စားလှယ်ကိုအမေကလည်းကျမရဲ့အမေကကလောမြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ရုံးမှာပဲဒေါက်ဆန်းစုကြည်ဟာငိမ့်ညံ့ရေးဗီတုကာဖြစ်တဲ့ဆရာကြီးတခုံတာယာနဲ့တွေ့ဆုံခဲ့ပါတယ်တကယ်ကြီးရဲ့လက်ဆောင်တကယ်ကြီးရဲ့လက်ဆောင်ဒီမကြီးကိုပြရည်အဲ့ဒီတွေ့ဆုံပွဲမှာဒေါက်ဆန်းစုကြည်ကဆရာတကုံတရားအတွက်လက်ဆောင်ပစ္စည်းတွေပေးရခဲ့ပြီးဒေါက်ဆန်းစုကြည်အတွက်ကိုတော့ပကြီးဆရာတွေကပကြီးကားတွေကိုလက်ဆောင်ဖြစ်ပြန်လဲပေးရခဲ့ကြပါတယ်အဲဒီနောက်တော့ဆန်းစုကြည်ဟာဟဲဟိုးမြို့ကိုဆက်လက်သွားရောက်ခဲ့ပြီးလမ်းတလျှောက်ပြည်သူတွေကဒေါက်ဆန်းစုကြည်ကိုအားပေးထောက်ခံတဲ့စိုင်းပုတ်တွေစာတန်းတွေကိုကင်ဆောင်ပြီးလှိုက်လဲစွာကြိုဆိုခဲ့ကြပါတယ်
ညနေ၄နာရီချိန်မှာတော့ဒေါက်ဆန်းစုကြည်ဟာဟဲဟိုးလေစိတ်ကနေမြမလေးချောင်းလိုက်နဲ့ရန်ကုန်မြို့ကိုပြန်လည်ထွက်ခွာသွားခဲ့ပါတယ်ဒေါက်ဆန်းစုကြည်ရဲ့ရှမ်းပြည်နယ်တောင်ပိုင်းကလောခီးစဉ်တွင်ရုပ်ရှင်သရုပ်ဆောင်ဖြစ်တဲ့ရဲတိုက်ကလည်းလိုက်ပါပြီးကူညီပေးခဲ့ပါတယ်ဒီဘက်ကလည်းထည့်ပေးလိုက်ဟုတ်ကဲ့ဒီကြောက်ဒီကြောက်ထည့်ပေးလိုက်ဟုတ်မရရရ1990ရွေးကောက်ပွဲမှာမဲအပြတ်အသတ်နိုင်ရရှိခဲ့ပြီးပြည်သူတွေရဲ့အားပေးထောက်ခံမှုကိုရရှိခဲ့တဲ့ဒေါက်ဆန်းစုကြည်ဟာအခု2012ခုနှစ်ဧပြီလ1ရက်နေ့မှာကျင်းပတော့မှာဖြစ်တဲ့ကြားဖြတ်ရွေးကောက်ပွဲမှာတော့လစ်လက်မဲဆန္ဒနယ်48နေရာအတွက်မဲဆွယ်စည်းရုံးရေးခီးစဉ်ဖြစ်တနင်္ဂနွေလုံးကမဲဆန္ဒနယ်ရစီဇက်တိုက်တွားရောက်နေတာဖြစ်ပါတယ်ရှင်